က်လက်ပြီးသတင်းဆောင်မာရီကိုတင်ပြပေးပါမယ်2016သမ္မတရွေးကောက်ပွဲတုန်းကသမ္မတလောင်းဒေါ်နယ်ထရန့်ရဲ့စီးရင်ရေးအဖွဲ့နဲ့ရုရှားတို့အကြားဆက်နွယ်မှုရှိမရှိဆိုတာနဲ့သူ့ရဲ့စီးပွားရေးလုပ်ငန်းတွေအပေါ်အောက်လွှတ်တော်တွေကအတိုက်ခံဒီမိုကရက်တွေကစုံစမ်းစစ်ဆေးဖို့တနင်္လာနေ့ကပဲစတင်လိုက်တဲ့အစီအစဉ်မှာပူးပေါင်းဆောင်ရွက်မယ်အကြောင်းသမ္မတထရန့်ကပြောဆိုလိုက်ပါတယ်ဒါပေမဲ့လည်းရွေးကောက်ပွဲကာလမှာရောသမ္မတတာဝန်ယူစင်မှာပါရုရှားနဲ့သူ့စီးရင်ရေးအဖွဲ့တို့ကြားဆက်နွယ်မှုမရှိဘူးလို့ညင်းစားတာပါVOA အင်ဖြူတော်သတင်းတောက် Best TV ဒါခုဆွာရာသတင်းပြပို့ထားတာကိုမိုက်သန့်စင်ကပြောပြပေးပါမယ်ရှင်။ဒေါ်နယ်ထရမ့်အမေရိကန်သမ္မတရာထူးယူခဲ့တာနှစ်နှစ်ကြာသွားပြီဖြစ်ပါတယ်။ဒီတော့တွင်းရှုပ်ထွေးမှုတွေနဲ့ရင်ဆိုင်ခဲ့ရပြီးတော့အခုဆိုရင်ချင်းတွေကပို့ပြီးရရှုပ်ထွေးလာမယ်ပုံရနေပါတယ်။အလို့တော်တရားရေးကော်မတီဥက္ကဋ္ဌ Jerry Nadler ကအခုလိုပြောပြပါတယ်။စုံစမ်းစစ်ဆေးမှုကိုစတင်နေပါပြီ။တပ်တွေအထောက်အထားတွေရဖို့ကျွန်တော်တို့တက်နိုင်သမျှအားလုံးလှုပ်ဆောင်သွားမှာပါ။တရားရေးလုပ်ငန်းတွေကိုနှောက်ယှက်မှုအာဂတိလိုက်စားမှုနဲ့အာဏာအလွဲသုံးစားလုပ်မှုစတဲ့ဆွဆွဲချက်တွေအပေါ်မှာစုံစမ်းစစ်ဆေးဖို့အတွက် Trump အစိုးရအတွင်းကလူတွေ Trump မိသားစုနဲ့ Trump စီးပွားရေးနဲ့ဆိုင်တဲ့သူအယောက်80ကျော်စီကအချက်လက်တွေကိုအောက်လွှတ်တော်တရားရေးကော်မတီကတင်လာနေမှာတောင်းဆိုထားပါတယ်။ဒီအယောက်80ထဲမှာ Trump ရဲ့ကိုပိုင်ရှင်းနေဟောင်း Michael Cohen တားဖြစ်သူ Eric နဲ့ Don Jr. တမက်ဖြစ်သူ Jared Kushner တို့လည်းပါဝင်ပါတယ်။အင်ဘီရောကတော့တင့်တော်တဲ့အချိန်မှာတုံ့ပြန်မယ်လို့ပြောဆိုထားပါတယ်။သမ္မတထရမ့်ကတော့ခုလိုတုံ့ပြန်ပါတယ်။ I cooperate all the time with ကျွန်တော်ကတော့လူတိုင်းနဲ့အမြဲတမ်းပူးပေါင်းဆောင်ရွက်ပါတယ်။ပူးပေါင်းကြံစီတယ်ဆိုတဲ့ဆွဆွဲချက်တွေကမဟုတ်ပါဘူး။ဒါတွေကလုံးဆက်တက်တက်ပါ။2016သမ္မတရွေးကောက်ပွဲမှာရုရှားကဂျာဝင်နောက်ဆက်မှုမှာပါဝင်ပတ်သက်မှုမရှိအကြောင်းထရမ့်ကညင်းဆိုထားပါတယ်။အလို့တော်တရားရေးကော်မတီဟာသမ္မတကိုတရားစွဲဆိုရေးဆောင်ရွက်ချက်တွေမှာအင်မတန်အရေးပါတဲ့ကော်မတီလည်းဖြစ်ပါတယ်။သမ္မတဟောင်းရစ်ချတ်နစ်ဆန်နဲ့ဘီလ်ကလင်တန်တို့ကိုတရားရေးလုပ်ငန်းတွေမှာနှောက်ယှက်မှုနဲ့အာဏာအလွဲသုံးစားလုပ်မှုတွေနဲ့အောက်လွှတ်တော်တရားရေးကော်မတီကပဲစုံစမ်းစစ်ဆေးခဲ့တာဖြစ်ပါတယ်။အခုစတင်လိုက်တဲ့စုံစမ်းစစ်ဆေးမှုတွေဟာသမ္မတအပေါ်ရေးယူတဲ့လုပ်ငန်းစီတစ်ခုတော့မဟုတ်သေးပါဘူး။ Whether this becomes a scandal ဒေါ်နယ်ထရမ့်တွေအခုကိစ္စကသမ္မတတရားကိုယာယီကနေလက်တွေ့ဖယ်ရှားနိုင်တဲ့ဝါတာဂိတ်ရှုပ်တော်ပုံလိုဖြစ်လာမလားဆိုတာကတော့ပြောဖို့စောလုံးနေပြီးတရားဝင်ကြားနာပွဲတွေမှာဘာဖြစ်လာမလဲဆိုတာကိုစောင့်ကြည့်မှာပဲသိနိုင်မှာပါတရားရေးကော်မတီရဲ့စုံစမ်းစစ်ဆေးမှုကအထူးစုံစမ်းရေးမှူးရောဘတ်မူလာဦးဆောင်တဲ့ရုရှားရဲ့ကြားဝင်နှောက်ယှက်မှုစုံစမ်းစစ်ဆေးမှုနဲ့တိကျစီဖြစ်ပါတယ်မူလာရဲ့စုံစမ်းစစ်ဆေးမှုရလဒ်တွေကိုမကြခင်မှာတော့သိရတော့မှာဖြစ်ပါတယ် American University တက်ကတော်က Alan Lynchman ကအခုလိုပြောပါတယ် We just don't know ရုရှားနဲ့ပတ်သက်ပြီးဘယ်လိုရလဒ်မျိုးဒီအစင်ကစားကနေထွက်လာမလဲဆိုတာကျွန်တော်တို့မသိပါဘူးပြောရမယ်ဆိုရင်မိခိုးတွေတော့အများကြီးတွေ့နေရတာပေါ့ဗျာတကယ်မိလောင်နေသလားဆိုတာကိုတော့စောင့်ကြည့်ရမှာပဲပြီးတဲ့သတင်းပတ်တုန်းကသမ္မတထရမ့်ရဲ့ကိုပိုင်ရှင်နေဟောင်းမိုက်ကယ်ကိုဟန်တရားရေးထွက်ဆိုမှုတွေမှာထရမ့်အကြောင်းအခုလိုဖွင့်ကြပြောဆိုထားပါတယ် Everybody's job at the Trump ထရမ့်တို့လှုပ်လှုပ်ပေးနေသူတွေကနေ့စဉ် Mr. Trump ကိုကာကွယ်ပေးနေရတာလို့တခုပါထရမ့်တို့လှုပ်လှုပ်ပေးနေသူတွေအများစုကထရမ့်တို့လိန်ပေးရမယ်ဆိုတာနားလည်ပြီးသားပါတိုင်းပြည်မှာအခုကဒီတိုင်းကိုတစ်ထပ်တည်းကိုကြုံနေရတာပါသမ္မတထရမ့်ရဲ့နှိစက်သူအတိုင်းအဝိုင်းကိုစုံစမ်းစစ်ဆေးနေတဲ့တဲမှာတော့နယူးယောက်ပြည်နယ်တောင်ပိုင်းခံတရားရုံးနယူးဂျာစီနဲ့ဝါရှင်တန်ဒီစီတို့လည်းပါဝင်ပါတယ်ရှင်